နည်းနည်းကိုမဲခါကော့မဲနည်းနည်းကောဟုတ်ပြီပြေးကိုမြောက်မယ်ပေါ့โอเคဟုတ်ပြီအဲ့ဒီမှာဒီနောက်ကျောအားနဲ့မြောက်တင်မယ်တရောင်စစ်ကနေပြီးတော့မြောက်တင်မယ်အပေါ်တရောင်စစ်ကနေမြောက်တင်မယ်ဖြည်းဖြည်းပြန်ထိန်းချမယ်နောက်ကျောအစီတွေရောဖို့ကြွက်သားတွေတက်မှာဖို့လက်လေ့ကျင့်ခန်းတစ်ခုတဲမှာပါတယ်ဒါလေးထည့်ပြီးတော့ကစားပေးတင်ပါတယ်ဟုတ်ပြီဒါမျိုးကို15ချိန်အချိန်20ဆော့လို့ရပါတယ်အလေးအသေးပဲတော့မှဒီလေ့ကျင့်ခန်းကပြီးရပြီโอเคနောက်တစ်ခုကအဲ့ခုနအတိုင်းပဲလို့ပုံစံလေးလက်လေးပြောင်းလိုက်မယ်လူမျိုးဒီကြောပို့ပြီးတော့ထီအောင်လို့လေးကိုလှဲ့ပြီးတော့လို့သွားမယ်နော်ဟုတ်ပြီခင်ဗျာโอเคဒီကြောအလဲပိုင်းတွေကိုပို့ပြီးတော့ထီအောင်ဖို့အတွက်အလေးကိုမှောက်ထားတယ်အဲ့ဒါကိုဘော်ဒီဆက်တင်မယ်ဟုတ်ပြီဟုတ်တယ်မြတ်ရှင်နည်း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 လေးလို့ဆူပြီးတော့သွားမယ်โอเคဒီနောက်ကြောအပေါ်ပိုင်းပေါ့နော်နောက်ကြောအပေါ်ပိုင်းဟုတ်တယ်ဒီမှာဒူးကိုနည်းနည်းကွေထားမယ်ခါကော့ထားရမယ်ပြီးတော့ဒီပခုံးအရင်ဒီကြောအားနဲ့အပေါ်နဲ့ပေါ့နော်ခုတ်ပါမယ်ဒီခုတ်ရဲ့ဒီကြောအပေါ်ပိုင်းရဲ့ထီရောက်စေပါလေဒီခုတ်အစီများနေတဲ့သူတွေကြောအစီများနေတဲ့သူတွေဒါမျိုးလေ့ကျင့်ပြီးလို့ရပါတယ်ဟုတ်ဒီကတော့ဒါအသေးကိုပဲသုံးပေါ့နော်ဒီလေ့ကျင့်ခန်းကြီးကအလေးအကြီးနဲ့ဆိုရင်အဲ injury ဖြစ်နိုင်တယ်အဲ့တော့အလေးအသေးနဲ့ပဲပုံစံမှန်အောင်လေ့ကျင့်ပါ Okay ဖြည်းဖြည်းထိန်းချမယ်မြောက်တင်မယ်တန်းနိုင်တော့ထည့်မိချမယ်။ဟုတ်ရဲ့နော်15ချိန်အချိန်20လေ့ကျင့်လို့ရပါတယ်။ကျေးဇူးတင်ပါတယ်။